အားလုံးပဲမင်္ဂလာပါကိုဒစ်မီချန်နယ်နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginners ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့အတီးကိုတော့ကျွန်တော်တို့က import ကိုကြည့်မှာပါနော် import နဲ့ဘယ်လို module တွေကို import လုပ်ရတယ်ပြီးတော့ module တွေကိုသုံးကြည့်မှာပါနော်အဲ့ဆိုပထမဆုံးတော့ကျွန်တော်အချိန်မျိုးနဲ့ကျွန်တော်ပိုက်ကြောင်းမှုဖွင့်လိုက်မယ်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုကြည့်ပြပါကျွန်တော် playlist လေးလုပ်ပေးထားအောင်နော်အဲ့ playlist လေးကျွန်တော် description မှာကျွန်တော် link နဲ့ပေးထားမယ်အဲ့ကကြည့်လို့ရအောင်နော်အဲ့ကျွန်တော်အမှထည့်ပေးလိုက်မယ်နော်အဲ့ဆိုပထမဆုံးတော့ကျွန်တော် file တက်လုပ်မယ် project ထဲမှာ right click လုပ်ပြီး new python file ပြီးတော့ကျွန်တော်ဒီမှာ import တင်နေ3ဆိုထားမှာနော်ကျွန်တော်ဘာလို့ import တင်နေ3ဆိုထားလဲဆိုတော့ကျွန်တော်က module နဲ့နာမည်နဲ့မတူအောင်လို့ကျွန်တော်နာမည်ကိုကျွန်တော်တခြားစီထားအောင်နော်အဲ့ဆိုကျွန်တော် import ကြည့်မှာနော် import ကဘယ်လိုအသုံးပြုလဲအသုံးဝင်လဲဆိုတာပြီးတော့ဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်ကြည့်တော့အဲ့ဆိုကျွန်တော်ဒီမှာ import လုပ်ရနော်အဲ့ဆိုကျွန်တော် import date time ကို import လုပ်ရနော်ဒီ date time ဆိုတဲ့ module နာမည်နဲ့နားလည်လောက်ပြီထင်တယ်ဒီကောင် date နဲ့ time နဲ့ပြအောင်နော်အဲ့ဆိုကျွန်တော်ပထမဆုံးတော့ကျွန်တော် date time ကိုကြည့်ရနော်အဲ့ဆိုကျွန်တော် d လုပ်မယ် dt လုပ်မယ်ပြီးတော့ကျွန်တော်ဒီမှာညချင်လုပ်မယ်ပြီးတော့ကျွန်တော် date time date time ဆိုတော့ date time ထဲမှာ date time ဆိုတော့ function ရှိအောင်နော်အဲ့ function ကိုကျွန်တော်လုပ်မယ်ပြီးတော့ကျွန်တော် dot now ဆိုတော့ဥစားရှိတယ်အခုရ time ကိုနော်အဲ့ဆိုကျွန်တော်ဒီကောင်ကို print လုပ်မယ် print လုပ်ပြီးကျွန်တော် dt ကိုထည့်မယ်နော်အဲ့ဆိုကျွန်တော်ဒီမှာ f လုပ်မယ် f string သုံးမယ်နော်ကျွန်တော်ဒီမှာ f string သုံးမယ်ပြီးကျွန်တော် the time and date is လုပ်မယ်ပြီးကျွန်တော်ဒီမှာဒီထဲမှာကျွန်တော်ဒီကောင်ကိုထည့်လိုက်မယ်ကျွန်တော်ဒီကောင်ကိုဒီထဲမှာထည့်လိုက်မယ်ကျွန်တော်ဖြတ်ပြီးဒီထဲမှာထည့်လိုက်မယ်ဒီရောနော်ပြီးတော့ကျွန်တော်ဒီကောင်ကို print လုပ်ပြီး run မယ်နော် run နဲ့အချိန်မှာကျွန်တော်ကိုအချိန်နဲ့ရအောင်နော်အဲ့ဆိုဒီ date time ဆိုတော့ module တိလောက်ပါပဲနားလည်လောက်တယ်နော်အဲ့ဆိုကျွန်တော် import ကြည့်မယ်နော် import ကျွန်တော်ကိုယ်တိုင် module လောက်ပြီးတခု import လုပ်ပြီးကြည့်မယ်နော်အဲ့ဆိုကျွန်တော်ဒီထဲမှာကျွန်တော် file အသစ်ပြန်လုပ်မယ် file အသစ်လုပ်မယ် new python file ပြီးတော့ကျွန်တော်ဒီမှာကျွန်တော်ဘာနာမည်ထားမလဲဆိုတော့ test 3ဆိုတာထားမယ်နော် test 3ဆိုတာထားမယ်ပြီးတော့ကျွန်တော်ဒီကောင်ကိုပြလိုက်မယ်ပြီးတော့ကျွန်တော်ဒီ test 3ဆိုတာ file ထဲမှာကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် user input ရေးမယ်နော်ကျွန်တော်ဥပမာထားလိုက်ကျွန်တော်တခု function လုပ်မယ်နော်ကျွန်တော်ဒီ function နဲ့နာမည်က print name ဆိုထားမယ်ပြီးတော့ကျွန်တော်ဒီမှာတခု name ယူရနော်ဒီ function က name ယူတယ်ပြီးတော့ကျွန်တော် name ကို print လုပ်ရနော်အဲ့ဆိုကျွန်တော်ဒီ p name ဆိုတာ function ကတခု name ကို print လုပ်တယ်ပေါ့နော်အဲ့ဆိုကျွန်တော်ဥပမာအဲ့ဆိုကျွန်တော်ဒီ p name ကိုကျွန်တော်ဒီအခုရကျွန်တော်ဒီ file ထဲမှာဒီ program ထဲမှာကျွန်တော်သုံးချင်ဆိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဘာရေးမလဲဆိုတော့ကျွန်တော်ဒီမှာ import ရေးမှာနော် import file ရဲ့နာမည်ရေးမယ် test3 ကို import လုပ်မှာနော်အဲ့ဆိုကျွန်တော်ဒီမှာဘာရတော့လဲဆိုတော့ကျွန်တော်ဒီ test3 ဆိုတော့
Python file ရဲ့ Python file ကျွန်တော်ဒီမှာ import လုပ်လိုက်အောင်နော်ဒီ file ထဲကိုကျွန်တော် import လုပ်လိုက်ပြီအဲ့ဆိုကျွန်တော်ဒီ test3 ဆိုတဲ့ file ထဲက Python ဒီထဲမှာကျွန်တော်ဒီ function ကိုသုံးလို့ရရင်နော်အဲ့ဆိုကျွန်တော်ဥပမာကျွန်တော် print လုပ်ရှင်အောင်နော်ကျွန်တော်နာမည်ကိုကျွန်တော် print လုပ်ရှင်တယ်အဲ့ဆိုကျွန်တော်ဒီမှာ your name is ထည့်လိုက်မယ် you ရ your yes ပြီးတော့ကျွန်တော်ဒီမှာ plus လုပ်မယ်တော့ name ကို print လုပ်မယ်နော်အဲ့ဆိုကျွန်တော်နာမည်ကို print လုပ်ချင်ဆိုကျွန်တော်file ကိုကျွန်တော် import လုပ်လိုက်ပြီပြီးတော့file ထဲကျွန်တော်ဒီ pname ဆိုတဲ့ function ကိုကျွန်တော်သုံးမယ်နော်အဲ့ဆိုကျွန်တော်ဒီမှာကျွန်တော်တခု pname name test3.pname ဆိုပြီးကျွန်တော်ဒီမှာ test3 ရဲ့ကျွန်တော်ဒီမှာ test3 ထဲကဒီထဲကဒီ test3 ရဲ့ file ထဲကျွန်တော်ဒီ pname ဆိုတဲ့ function ကိုကျွန်တော်ဒီမှာ call လုပ်လိုက်ရအောင်နော်အဲ့ဆိုကျွန်တော်ဒီထဲမှာကျွန်တော်ဒီမှာဗာရေးထားလဲဆိုတော့ဒီမှာသူပိုက်ကြမှာဒီမှာပြလိုက်ရအောင်နော် test3 div pname ဆိုတာ name ပေါ့ name ယူရအောင်နော်ဘာ name မဆိုရေးလို့ရတယ် any ဆိုပြီးရေးထားအောင်နော်ဒီမှာအဲ့ဆိုကျွန်တော်ဒီမှာကျွန်တော်ဗာရေးမလဲဆိုတော့ code ကျွန်တော် string နဲ့နော် code code with me ဆိုရေးရအောင်နော်ပြီးကျွန်တော်ဒီမှာဒီကောင် run တဲ့အချိန်မှာကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်ဒီ program ထဲမှာကျွန်တော်ဘာမှမလုပ်ပါဘူးဒီ file ထဲမှာကျွန်တော်ဘာမှမလုပ်ဘူးကျွန်တော်ဒီ test3 ထဲကကျွန်တော်ဒီ program ကိုကျွန်တော်ဒီ file ထဲမှာ import လုပ်တယ် import လုပ်ပြီးtest3 ရဲ့ pname ဆိုတဲ့ function ကိုအသုံးပြုရအောင်နော်အဲ့ဆိုဒီ import ဆိုတာနားလည်လာပြီထင်တယ် import ဆိုတာ तू ကတခုခု import လုပ်ရအောင်နော် import ဒီလို file ကို import လုပ်လို့ရအောင်နော်ဒီ Python file ကို Python file ကို import လုပ်တဲ့အချိန်မှာPython file က module ဖြစ်သွားအောင်နော် तू က module ဖြစ်သွားတယ် module လို့ခေါ်ရအောင်နော်Python file import လုပ်ထားတဲ့ဥစ္စာ module ပေါ့နော်အဲ့ဆိုဒီကျွန်တော်ဒီ test3 ဆိုတဲ့ module ကို import လုပ်တယ်ဒီ file ကို import လုပ်တယ် import လုပ်ပြီးကျွန်တော်ဒီ pname ဆိုတဲ့ဥစ္စာ function ကိုတောင်းနော်ဒီ pname ဆိုတဲ့ function ကဘာလုပ်လဲဆိုတော့နာမည်ကို print လုပ်တယ်အဲ့ဆိုကျွန်တော်ဒီမှာ pname ဆိုပြီး test3.pname ဆိုပြီးဒီမှာ quotation ဆိုပြီးကျွန်တော်နာမည်ထည့်လိုက်ပြီပြီးတော့ကျွန်တော် run တဲ့အချိန်မှာဒီမှာလာရနော် your name is quotation ဆိုပြီးလာရနော်အဲ့ဆိုဒီ import ဆိုတာနားလည်လောက်တယ် import ကတခု file ကို import လုပ်အောင်နော်ပြီးတော့ module ကို import လုပ်ရအောင်နော်အဲ့ဆိုအဲ့လိုပဲကျွန်တော်ဒီမှာ import လုပ်ပြီး import လုပ်လို့ရတယ်ပြီးတော့နောက်တစ်ခုလည်းရှိအောင်နော် from နဲ့ import လုပ်လို့ရအောင်နော် from ဒီက direct import လုပ်အောင်နော် function ကိုတစ်ခုခုကိုကျွန်တော် import လုပ် direct import လုပ်တဲ့အချိန်မှာကျွန်တော်ဒီဟာကိုတောင်းအောင်နော် from import ပြီးတော့ကျွန်တော် dot pname ဆိုတာ import တစ်ခါတည်း direct လုပ်ရလို့ရအောင်နော်ကျွန်တော်ဥပမာ for ထဲမှာ h ရှိအောင်နော် h ကိုကျွန်တော် h ကို import လုပ်မယ် import h ကို import ကျွန်တော် direct လုပ်လိုက်ပြီအဲ့ဆိုကျွန်တော်ဒီ direct လုပ်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီကောင်ကျွန်တော်တို့ဒီမှာရေးစရာမလိုတော့ဘူးကျွန်တော်တို့ h ထည့်ပြီးတခါတည်းကျွန်တော်ဒီမှာတစ်ခုခု string ထည့်လိုက်ရုံပဲเนาะပြီးတော့ကျွန်တော်ဒီထား run လိုက်အချိန်မှာလည်းဘာမှမပြောင်းသွားပါဘူးเนาะအဲ့လိုပဲကျွန်တော်ဒီကောင်လည်း from ထည့်ပြီးကျွန်တော် from test3 import ဒီမှာ pname ဆိုတာ function ကိုเนาะ function ကိုတခါတည်းသူက direct call လုပ်လိုက်เนาะအဲ့ဆိုကျွန်တော်ဒီမှာ pname လုပ်ပြီး quotation ထည့်လို့ရရเนาะ pname ထည့် quotation ထည့်လို့ရရเนาะပြီးတော့ကျွန်တော်ဒီမှာရလို့ရမှာ print လုပ်တဲ့အချိန်မှာဘာမှမပြောင်းတော့ဘူးအဲ့ဒါပဲเนาะအဲ့ဆိုဒီ input နဲ့ from ဆိုတာနားလည်လာပြီထင်တယ်
အဲ့ဆိုဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကြရင်ကျွန်တော်တို့ပိုက်ထုံပို့လေးလာအောင်နော်ကျေးဇူးတင်ပါတယ်